တွေနော်အေရီယာထဲမှာပဲကြော်ပြီးတော့ထည့်လာတယ်အော်စမန်ဘောကန်ပို့ပြီးတာနေဘောမြောက်နေတယ်ဒီအထောက်အောင် မလဲဗျမမောင်တွင်းလိုင်းကန်ပြီရရှိလာတဲ့လွတ်တဲ့ကားလေးမာတင်ပဲညာချမ်းနေပဲတိုက်စစ်ဆင်ဖို့ကြိုးစားတယ်အလဲကိုဖြတ်ချင်ပေးတာပြီအေးရတော့ခုတ်ချင်ပေးတာပြီစီယာတင်ရဲ့ခံစစ်ကပဲဥလာတယ်မြလွင်မောခေါင်းတက်ပြီးတော့ဒါမဲ့လည်းလွတ်တဲ့ကမော်ပေးဖို့မှုကတော့အခုလုံးမာတင်ရဲ့အေးရထိတ်နှောင်းပါမြအလဲကိုဖြတ်ပေးတာပြီအေးရထဲမှာပဲအလဲကိုဖြတ်ထည့်ပေးတာတယ်မာတင်ရဲ့ခံစစ်ကပဲအော့စမန်တောင်ပေါ်ကန်နေပေးတာတယ်အေးရကိုကြားတယ်ပြန်ထွက်လာတယ်ငယ်ငယ်ရှုပ်ရှုပ်အေးရတော့ဝင်လာပြီစီယာတင်မဲ့နောက်ပေါက်လေးနဲ့ချပေးတာတယ်ရှုပ်ထပ်ပြီးတော့မပေးတာပြီတွင်အလေဖြတ်ချိုးပေးတာပြီချိန်မှလည်းပြန်မဲ့တင်ရဲ့ခိုးသမားဟက်တာရာပွဲစဉ်မျိုးပဲလိုမျိုးပဲမြန်မာတင်တစ်ခုခုများပြန်ပြီးလုတ်ပြသွားနိုင်မလားစောင့်ကြည့်ရမှာဖြစ်ပါတယ်အရှာပလာခြေစစ်ပွဲအောင်မြင်ရေးအိမ်မက်အတွက်မာတင်ဒီနေ့မှာအင်ကွင်းမှာကြမယ်ဗျာအော်စမန်တော့ကမပေးတာရကြတယ်မာတင်ပဲဥတာတယ်ဗျာမေမိုးအောင်ပဲချောင်ပြလာတယ်နောက်ကလိုက်တက်လာတဲ့ကစားသမားတွေတွေးတာဗျာဖြစ်ပါရင်ဒီနေ့ကမ်ပူပြီးတာလေသူကနေပြီးတာလေအော်စမန်မဲရှုံမြောက်ကနေပြီးတာလေစီရီယာတင်မဲကောင်းလာခဲ့တာပဲမြမမောင်လွင်နောက်ဒီစင်ပြီးတားလာတယ်ဗျာနာရှုကနေပြီးတာတယ်ဗျာပါဘလိုအေးရထိတ်ဆက်မှာပဲအခါဒီပြန်ချိုးပြီးတာတယ်ကျူးသားနေရပဲဖြစ်ပါတယ်ဇကာရီယာဖြတ်ချိုးပြီးတာတယ်အင်းစီယာလင်းဦးတာတယ်ဗျာဇကာရီယာကိုရှုဖြတ်ပို့ပြီးတာတယ်အင်းစီယာလင်းခေါင်းဦးတယ်ဗျာအော်စပန်လက်ကန်လာပြီဇကာရီလေမိုးအောင်ဇကာရီစီကနေပြန်လေပြီးတော့ဒီရတင်မဲဒီရထပ်အောင်အချိန်မှလည်းရှင်းလို့နိုင်ခဲ့တယ်ဗျာရတယ်တာပိုင်လိုက်ဆယ်ဘူးကြိုးစားတယ်အချိန်မှတော့ပြန်ပဲခံစစ်ကပဲဥလာခဲ့တာဖြစ်ပါတယ်ဒါကြောင့်ဒီချိန်နေမှာဝင်လာတယ်ရှူထပ်ပေးလာတယ်အချိန်မှတော့အသင်းပေါ်နေပြန်ထွဲဖို့ကြိုးစားမှာတော့နားလည်မှုလွဲပြီးတော့အခုဒီမှာဆန်စစ်မိုးအောင်ရှူပေးရမှာတော့သူ့ရဲ့ပေးဖို့မှုကအတော်လေးလိုအပ်ချက်တော့ရှိသွားခဲ့တာဖြစ်ပါတယ်တွေ့တာဗျခလပ်အဗရာဟင်ရှင်ဒါလီဒီနေ့နေရာလေဒီနေ့ပွဲစဉ်မှာခန်းစစ်ပိုင်းကိုတော်တော်လေးတတိကြီးထားပြီးတော့ပြင်ဆင်လာတဲ့အနေထားတွေကိုစီရီယာတင်ဇကာရီယာရှေ့ပြီးကြိုးစားတယ်ဇကာရီယာပဲပြန်ပြီးရလာသေးတယ်ဗျနေကိုကျော်စင်ဟင်းလင်းမြန်မဲဇကာရီပဲအရီယာတွေဖြုတ်ဝင်နေမာခန်စစ်ကကောင်းဆုံးအနေထားနေပဲဗျာလိထအောင်လိုက်စပကြိုးစားတယ်ချိန်မှာတော့ပါတယ်ချိန်မှာမာတင်ရဲ့ကစားမရီချာထဲမှာနေငယ်နားလည်းမူတွဲခဲ့တာဖြစ်ပါတယ်ဒါပေမဲ့လည်းပေးလာတယ်ချိန်မှာဟေးစီယာလေးဦးလာခဲ့တာဖြစ်ပါတယ်ပြန်ပြီးတော့ဖက်စစ်စဖို့လည်းကြိုးစားခဲ့တယ်ဖြစ်ပါတယ်ဒါပေမဲ့တရားထပ်အောင်လည်းလောက်ပြန်ပြီးတော့ဖက်စစ်စဖို့လည်းကြိုးစားခဲ့တယ်ဖြစ်ပါတယ်ဒါပေမဲ့တရားထပ်အောင်လည်းလောက်ဒီနေ့နေရာလေဒီနေ့ပွဲစဉ်မှာခန်းစစ်ပိုင်းကိုတော်တော်လေးတတိကြီးထားပြီးတော့ပြင်ဆင်လာတဲ့အနေထားတွေကိုအေးရတော့ခုတ်ချင်ပေးတာပြီစီယာတင်ရဲ့ခံစစ်ကပဲဥလာတယ်မြလွင်မောခေါင်းတက်ပြီးတော့အော့စမန်တောင်ပေါ်ကန်နေပေးတာတယ်အေးရတော့ကြားတယ်ပြန်ထွက်လာတယ်ငယ်ငယ်ရှုပ်ရှုပ်တွင်အလေကိုဖြတ်ချိုးပေးတာပြီချိန်မှလည်းပြန်မဲ့တင်ရဲ့ခိုးသမားဟက်တာရာကြမယ်မြအော်စမန်တော့ကမပေးတာရကြားတယ်မာတင်ပဲဥလာတယ်မြမေမိုးအောင်ပဲချောင်ပြလာတယ်နောက်ကလိုက်တက်လာတဲ့ကစားသမားတွေတွေးတာဗျာသူကနေပြီးတာလေတွေ့မြမမောင်လွင်နောက်ဒီစင်ပြီးတားလာတယ်ဗျာနာစီရီယာတင်အဲ့မြဇကာရီယာကိုရှုဖြတ်ပို့ပေးတာလေဟင်းစီယာလင်းခေါင်းဦးတယ်မြအော်စမန်လက်ကန်လာပြီအော်စမန်ဘောကန်ပို့ပေးတာလေဘောမြောက်နေတယ်ဒီအထောက်အောင်မာတင်ပဲညာချမ်းနေပဲတိုက်စစ်ဆင်ဖို့ကြိုးစားတယ်အလဲကိုဖြတ်ချင်ပေးတာပြီ
ဒါမဲ့လည်းအလွတ်တဲကမော်ပေးဖို့မှုကတော့အခုလုံးမင်းလာတယ်ရှူထပ်ပေးလာတယ်အချိန်မှာတော့အသင်းဘော်ရင်းနဲ့ပြန်ထွဲဖို့ကြိုးစားမှာတော့နားလည်မှုလွဲပြီးတော့အခုသမားဆန်းရှာပလာခြေစစ်ပွဲအောင်မြင်ရေးအိမ်မက်အတွက်မာတင်ဒီနေ့မှာအင်ကွင်းမှာ တွေ့တာခင်ဗျခလပ်အဗရာဟင်ရှင်ဒါလီစီရီယာတင်မယ်ကောင်းဦးလာခဲ့တာပဲကြိုးစားနေရပဲဖြစ်ပါတယ်ဇကာရီယာဖြတ်ချိုးပေးတာတွေလင်းစီယာလင်းဦးတာတွေခင်ဗျာဇကာရီမေမိုအောင်ဇကာရီစီကနေပြန်လေပြီးတော့ခွန်ကျော်စင်ဟင်းလင်းမြန်မဲပေးလာတယ်ရှင်မောင်ဟင်းစီယာလင်းဦးလာခဲ့တာဖြစ်ပါတယ်မာတင်ရဲ့အေရီယာထိတ်နှောင်းပါဗျအလဲကိုဖြတ်ပေးလာပြီအေရီယာထဲမှာပဲအလဲကိုပြတ်ထည့်ပေးလာတယ်မာတင်ရဲ့ခံစစ်ကပဲမောအောင်ရှူပေးရမှာတော့သူရဲ့ပေးဖို့မှုကအတော်လေးလိုအပ်ချက်တော့ရှိသွားခဲ့တာဖြစ်ပါတယ်ပွဲစဉ်မျိုးပဲလိုမျိုးပဲမြန်မာအသင်းတစ်ခုခုများပြန်ပြီးလုတ်ပြသွားနိုင်မလားစောင့်ကြည့်ရမှာဖြစ်ပါတယ်ခင်ဗျာအိထအောင်လိုက်စပချိုးသားတယ်ဒီမှာတော့အားဒီနော်အေရီယာထဲမှာပဲကြော်ပြီးတော့ထည့်လာတယ်မလဲဗျမမောင်တွင်းလိုင်းကန်ပြီရရှိလာတဲ့လွတ်တက်တယ်ရှင်မောင်မာတင်ရဲ့ကစားမရီချာထဲမှာအနေငယ်နားလည်းမူတွဲခဲ့တာဖြစ်ပါတယ်ဒါပေမဲ့လည်းအေးရလည်းဝင်လာပြီစီယာတင်မဲ့နောက်ပေါက်လေးနဲ့ချပေးထားတယ်ရှုထပ်ပြီးတော့မပေးတော့ပြီဒါလည်းတန်ပိုင်လိုက်ဆယ်ဘူးကြိုးစားတယ်အချိန်မှာတော့ပြိုင်ဘက်ခံစစ်ကပဲဦးလာခဲ့တာဖြစ်ပါတယ်ဒါကြောင့်ဒီချိန်နေမှာဇကာရီပဲအေရီယာထဲဖြုတ်ဝင်နေဒီမှာခံစစ်ကကောင်းဆုံးအနေထားနဲ့ပဲပြန်ပြီးအော့စမန်မဲရှူမြောက်ကနေပြီးတာလေရှူကနေပြီးတာလေမြပါဘလိုအေရီယာထိတ်ဆက်မှာပဲအခါဒီပြန်ချိုးပြီးတာလေအားဒီနော်အေရီယာထဲမှာပဲကြော်ပြီးတော့ထည့်လာတယ်အော့စမန်ဘောကန်ပူပြီးတာလေတော့မြောက်နေတယ်ဒီအထောက်အောင်လေကိုကျော်စင်ဟင်းလင်းမြန်မဲဒီနေ့နေရာလေဒီနေ့ပွဲစဉ်မှာခန်းစစ်ပိုင်းကိုတော်တော်လေးသတိကြီးထားပြီးတော့ပြင်ဆင်လာတဲ့အနေထားတွေကိုရှင်မောင်မာတင်ရဲ့ကစားမရီချာထဲမှာအနေငယ်နားလည်းမူတွဲခဲ့တာဖြစ်ပါတယ်ဒါပေမဲ့လည်းအလွတ်တဲကမော်ပေးဖို့မှုကတော့အခုလုံးမာတင်ရဲ့အေရီယာထိတ်နှောင်းပါဗျအလဲကိုဖြတ်ပေးလာပြီအေရီယာထဲမှာပဲအလဲကိုပြတ်ထည့်ပေးလာတယ်မာတင်ရဲ့ခံစစ်ကပဲအော့စမန်တောင်မော်ကန်နေပေးလာတယ်အေရီယာကိုကြားတယ်ပြန်ထွက်လာတယ်ငယ်ငယ်ရှုပ်